အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေပြန်လေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာမလေးခိုင်စီစဉ်သင်ရဲ့တစ်ပတ်စာတဲတော့ဘီဟောဇင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောဇင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကိုစက်ခွဲမနေရသေးဘူးဆိုရင်စက်ခ
ကျွန်တော်တို့ရဲ့မင်းတိန်ကခြံတွေကနေစီတောင်းမြစ်သာပူတာလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးရောဆရာမလေးခံရတဲ့အဟောရန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးတွေကိုစတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်ပထမဦးဆိုတာတနင်္ဂနွေသားသမီးရဲ့အလုပ်ကိုင်းစတင်ဟောပြောပေးမှာပဲဖြစ်ပါတယ်နောက်တစ်ခုကကြတော့တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေဟာ 600 ရည်ရည်စက်ပြေတော်တွေဟိုပိုင်းလုပ်ငန်းလုပ်ခြင်းတဲ့သူတွေဆိုရင်မဆိုင်မတွားပဲနဲ့ရေးရေးလို့ပါဒီကြောင့်ပေါ့အစီအပြေပါလိမ့်မယ်နောက်တစ်ခုမိမိရဲ့အနေနဲ့ဘဝဒီလုပ်ငန်းကနေနောက်လုပ်ငန်းတစ်ခုကိုပြောင်းခြင်းနေပြောင်းရွှေ့ခြင်းနေပြောင်းရွှေ့ဖို့လဲစီစဉ်ထားတယ်ခြင်းဒီပေါ့ပြောင်းလိုက်ပါရေးရေးပြောင်းလိုက်ပါဆုံးဖြတ်ချက်တွေမှန်ကန်ပြီးတော့အလုပ်နဲ့ပတ်သက်ပြီး
ကျွန်တော်တို့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီးတော့ဒီနေ့ကလည်းဒီလိုမျိုးပုံစံမျိုးကိုပြောင်းလဲပြီး
ကိုကတော့အတုံးချလိုက်တယ်ဆိုရင်တော့ပြဿနာမရှိဘူးအဲ့ဒီလိုမျိုးမဟုတ်ဖဲနေတစုံတယောက်ကြောင့်ကိုရည်ရွယ်ထားတာလေးကတခုကိုကတခုခုအတွေ့ဆုံးရှုံးသွားလိုက်တာတခုဒီလိုမျိုးလင်းနာစရာအကြောင်းတရားလေးပေါ်လာတတ်ပါတယ်ဒါကြောင့်သတိလေးထားပေးပါမိတ်ဆွေကအရန်ကောင်းပါတယ်ဆရာသမားကလည်းအရန်ကောင်းပါတယ်ပညာရင်းနဲ့ပတ်သက်တဲ့ကိစ္စမှန်သမျှဆင်ပြေပါလိမ့်မယ်တင်တန်းနဲ့ပတ်သက်တဲ့ကိ
ตีจาบอกขี้แก่ก้าวดีบาลีเวปีป้าตุยเวท้าเดชมีสุรีเลยเวปีป้าขี้แก่ตุยาบาลีเอเนปัตตะปิรอนอกสันเตียนเสียลีจงวัดตะบาลีเอเนปัตตะปิรออธิการอหวยจี้โกอจองปิรอมาปูบันเสียจองจาเสียซุยเสียดาမျိုးลีรอจงวัดตะบาลี เอาละเงยตาดิเยกุญีก้องท่องปั่นก้องดิยาชิบาลิเวด้าอะเพียงตะเงินจีนอป้องเตนีเสียนี่อาจารย์ญานก้องลีดิกูเลยยาชิสิมาเวตุยามาดิเจนอันนี้เยดงหัวไม่ชิบาวชิตะนิงกุรีตาทะมีฉิบิสุรีนี่ดิตะบัดมาฉิตุขึ้นตุรีป้องยาพี่รอมิมิลงหัวเมอะยาลีดิมาอะผะผะกะนี่พี่รอวันเวกุญีปั่นโพปี้เมสุรีตะมิก้องดิกูตุยามาลิเว အခြေအနေနဲ့ပတ်သက်ပြီးတော့အင်တန်ကန်ကောင်းပါလေမျက်နှာပွင့်လန်းပါမယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းတာယာနေပါလိမ့်မယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဂယုစိုက်ပေးပါအဓိကတော့ကိုရီလက်တီထုံနာကျင်နာမျိုးလေးတွေဖြစ်တတ်ပါတယ်ခန်းစားရတတ်ပါတယ်ဒီဝေဒနာလေးတွေကိုတော့ဂယုစိုက်စေချင်ပါလိမ့်အေးချမ်းမှုငြေးချမ်းမှုတွေတော့မိမိအခြေအနေမှာ ဒီ6ရက်နေ့ရနေ12ရက်အတော်တွင်အေးချမ်းခြင်းမတွေ့ရသေးဘူးအရာရာကိုတွတ်တွတ်နဲ့ဖြက်ဖြက်နဲ့လက်လက်နဲ့တေချာလုပ်ကြရမယ်အဲ့တော့ညံကိုကုတ်ပြီးတော့မှညံကိုသုံးပြီးတော့မှအလုံးလုံးဝမေးကိစ္စရက်တွေလဲပေါ်လာတဲ့တင်ပေါ်လာပြီးဆိုရင်လဲပဲကိုယ့်အတွက်ကတေချာဘောက်ကိုအကျိုးအမျက်တွေရရှိစေမယ်လို့လဲတွေ့ရပါတယ် ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းပါလေကံရဲ့အခွင့်အလမ်းကောင်းတွေကိုရရှိပါလိမ့်မယ်အထူးသဖြင့်ထီထိုးကံစမ်းလို့တဲ့ချစ်မိစွေတွေကတော့တုံညတလုံးကိုပိုင်ကံပြီးတော့ထီထိုးကံစမ်းမယ်ဆိုရင်ဒီကံလဲကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှန်လန်းလာမယ်သို့တော့ကိုရလာတဲ့လက်လာပါဟာအလဟတ်တဲ့ရလာတာမျိုးမရှိဘဲနဲ့အရာရာကိုကိုယ်တိုင်ကြိုးစားအားထု
င်စီရောက်ပါပြီဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့မိမိအနေနဲ့
ตะจี้ด้วยอูนอกไปแล้วมีตาสุบาซวยเลยเวอจี้เกเกก็มีเกนตอละกองอถอตอละกองอควาตอละกองนอกไปแล้วดีอมยุตมีตอละกองดีโหลမျိုးอจี้เกรีเนี่ยปะตัดไปแล้วอกูญีกองนี่ท่องปั่นกองนี่ยาชิเมดูตอซูยิงเสียกิษายัดดิเลยปอลาตัดไปดูโรโกจ้องปิ๊บไปแล้วมาซูยามเปูบายามเปดีโหลนี่แลตุยอ่ะบาเรตะนิงกรีดาตวีชิเมสุรีด้วยเยริยากองนี่เปียวจิมารี ยูรูซองเยียเมชาวเยนีมาซันนีเยติตะบัตตายะริยากะรออุนุขอซวยเปียวโกสะแกตุรันเปบาดาซุยโนตะบัตตามาเมมิผิดดิเดแคแคดิปีเนต้อมมาเลยเมชิอะกุตะคานาเซียมากะรอตะเนลาตาตะมีมะตะฮอซันจีเวผิดบาเดคะเหมียตะเนลาตาตะมีชิเมซุยดิด้วยฮอเปียวเปมาเวผิดบาเดตะเนลาตาตะมีชิเมซุยดิดิตะบัตตามาอะลุงเนปะตัดปิรอเปียนไซนีปอลาตะบาเดตุบินเปเลเมมิบะกะ ပြိုင်နာတွေမှန်သမျှကိုအနိုင်ရသွားမယ်လို့တွေ့ရတယ်။ဒါအပြင်အလုံးနဲ့ပတ်သက်ပြီးတော့ခွန်လန်းကောင်းနေအများကြီးရရှိပါလိမ့်မယ်။နောက်တစ်ခုကကြတော့မိမိအနေနဲ့တချို့ဆိုရင်ကုန်တယ်ရှိတယ်။ဒီကုန်ပစ္စည်းကိုရောင်းထုတ်ရမှာလား။ဒီပစ္စည်းကိုတိုးလောင်းတင်လား။အဲ့လိုချီးချိန်နေတဲ့တနင်္လာသားသမီးချင်းမိတ်ဆွေတွေအတွက်ကကြတော့မိမိရဲ့ကုန်ပစ္စည်းကိုဒီတစ်ပတ်တာမှာတိုးလောင်းလိုက်ပါ။အဲ
ဒီနေ့ပတ်သက်ပြီးတော့မိမိရှိနေတဲ့အရာလေးတွေဒီတစ်ပတ်တာကာလတစ်ခုမှာထွက်ထပ်ပါတယ်အဲ့တော့ထွက်ထပ်တဲ့ဆိုရဲအကြောင်းတရားလေးဟာဘယ်လိုလားအပယ်နဲ့ထွက်သွားတာမျိုးတွေလဲကျွန်တော်တက်တယ်အဲ့တော့ပြောချင်တာတစ်ခုကကြတော့ကိုဒီပစ္စည်းလေးကိုရောင်းတင်လားမရောင်းတင်ဘူးလားချင်းချင်းနေတယ်ဆိုရင်တော့ခဏလေးထားထားလိုက်ပါအကျိုးမြတ်ဟာနှစ်ဆပို့ပြီးတော့ရရှိစေမယ့်လို့တွေ့ရပါတယ် မိတ်ဆွေကန်စီရသမားကန်အင်တာမကောင်းပါလေသို့တော်လေအထွေလွဲခံမဲ့ကိစ္စရည်လေးလေပေါ်လာတတ်ပါလေဒါကြောင့်မိတ်ဆွေနေနဲ့ဆရာသမားတွေနဲ့စကားပြောဆိုတဲ့အခါမှာမိမိဘက်ကလိမ္မာပါးနဲ့ဆိုတာပြောဆိုပါမိမိကပြောပြလိုက်တဲ့အကြောင်းတရားလေးတွေဟာမိမိကိုအထင်လွဲသွားနိုင်တဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါလေဒါကြောင့်ဒါလေးကိုတော့ယူဆိုင်စေချင်တယ်နော် အေးနဲ့ပတ်သက်တဲ့ကိစ္စရတဲ့အိမ်ကအကြီးကဲတွေအတွက်ကိုမိမိအနေနဲ့တခုခုကိုလိုချင်တာမှန်သမျှဖြည့်ဆည်းပေးခြင်းနဲ့လုပ်ပေးခြင်းနဲ့ကင်ပေးခြင်းနဲ့သို့တော့အကြီးကဲတွေကကိုကဒါလေးကိုဖြစ်ခြင်းနဲ့လုပ်ခြင်းနဲ့လို့မပြောဘဲနဲ့အရာရာကိုမိမိတွေအပေါ်မှာဟိုနှွဲဆိုးဆိုးနေတာဒါမှမဟုတ်လို့ရှိရင်အရာရာကိုမိမိကိုလိုက်ဆိုးမိုးနေတာအဲ့လိုအကြောင်းတရားလေးတွေပေါ်လာတတ်တယ်အဲ
ကျွန်တော်တို့ရဲ့ဒီအမြားရရှိစီမေးပို့လုံးဝမေလုပ်ငန်းကိုပဲရှေ့သို့ဥတီပါလုံးဝမေရွေချက်တွေကိုပဲဥတီပါဒါဆိုရင်တော့ကိုလုံးဝမေအရာအလုံးဟာဘယ်လိုပြီးအနှောက်အယှက်တွေဘယ်လိုအိမ်ကိစ္စကအနှောက်အယှက်တွေပဲပေါ်ပေါ်တေချာပေါ့ကိုလုံးတဲ့ပတ်သက်ပြီးတော့အဆင်ပြေသွားမေပြီးလေသွားမေဒါမျိုးတွေတွေ့ရပါ เอาละไงตาแกยังก้าวไปมิมิกะลิตะชู่ซวยกูเวนั้นอลูชินี่เดตีจาบ่เวนั้นนี่ริยาชีตัวบ่ตุยยาเดแล้วภิโรมิมิเวนั้นเนี่ยมิมิโหยงจีดามิมิโหลีซ่าดามิมิโหฉิกเข็นดาดาမျိုးนี้เลยยาบาเลยเมแล้วตะคู่อาจารย์รอยีโกบองตะมะยีโกบองตะมะตาเจนเนี่ยมาเลยเวยันวยอ่ะนี่ภิโรอกุญีกองนี่ริปี้ดาท่องปั่นกองนี่ริปี้ดากาลีเล่จုံตุยยาบาเลยเม ရန်အနေရရှိနေတယ်နော်ဘလို့ရန်အနေမျိုးလဲဆိုတော့လုပ်ငန်းမှာအပြိုင်ဆိုင်ပေါ်တာလုပ်ငန်းမှာအတိုက်ခံလေးတွေပေါ်တာဒို့တော်လေးပိုကစွဲရင်လုံးလာရင်ဝရိယရင်အဲ့အာတော်ခွန်ဆိုင်တွေကြိုးစားတဲ့အကြောင်းတရားလေးရာမိမိကရည်ရွယ်ထားတာမှန်းထားတာ50ဘူးဆိုရင်တေချာပေါက် 80ဘူးအောင်မြင်သွားပြီလို့တွေ့ရပါတယ်စိတ်သက်တော့ကြသွားလို့ပဲဖြစ်ဘူးတနေ့မှာသာသမီချစ်ပေးစုတွေကအရာရာကိုကိုကပေးဆက်ချင်တယ် လုပ်ပေးခြင်းနဲ့ကင်ပေးခြင်းနဲ့သို့တော့ကိုကပြောနေစုတဲ့အခါမှာအပြောအဆိုလေးတွေမတက်တဲ့အခါကျတော့တခုခုဆိုလို့ချင်းမန်ပါသွားတတ်တယ်အဲ့မန်ပါသွားတာတွေကကိုယ့်ကိုထင်မြင်လွဲစရာလေးတွေဖြစ်တတ်တယ်ဒါလေးကိုတော့သတိထားစေချင်တယ်နော်အချီအေးနဲ့ပတ်သက်ပြီးတော့ညီညီပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဘာသာတရားတွေကိုရှင်တွဲပြီးတော့မှမိသားစုတွေဘာသာရေးတွေလုပ်ကင်ပြီးတော့မှဘာသာရေးအ
ဒီနေ့ကအစားအသောက်ကလေးမှားသွားတာနဲ့ဘိုက်လုံးဝမကောင်းတာမျိုးဖြစ်တဲ့တည်းဒါလေးကိုယူဆိုင်စီခြင်းနေ
อีเจนเจนยีเจนจีนี่ยาวชิลามาเป็นพี่ป่าเลยเสียชีวิตมาเช้าเย็นนี่อะไรเปล่าเช้าคงเสียดิลูกยูรีมาที่ต้องยืนดีมาอายาวได้แค่ยาเร่ยาวเปลี่ยวสุนียาเร่ยาวยังคงดิลูกนี่อะไรตู้ต่อเลยกู้จะเสียสติสติดีเลยมาที่จะว่ากูเสียชีวิตมาไม่เอาเมียตัวไม่จุ่มยืนดีมายาชีวิตไม่ดูดีอะไร แกเนี่ยปัตตานีเนาะแกสั่นเนี่ยลูกดีก็น่ายินดีบ้าไอ้รอแกสั่นเนี่ยลูกดีฮะอ้าวต้องคนใจพ่อมาดูลูกมียาวที่ใช่มาแกอ้ามาเป็นผู้ไม่มีคนอ้าเจ้าตาเลยไอ้จุ่มยังกายาชีเซ่ไม่มีแกอ้ารออ้าเนี่ยดีดีเด้ดาริวรอตรีชาวาดากาโรแกพี่ลูกดีตุลิวเสียมากะเปียบยาจะไม่พี่ไปไอ้เราไม่พี่บันนี่จะโน้จะมาดูอ้ารอที่แกสั่นจะมาเลยเสียมาอีสุยเนาะเด็ดเดียวกันวิโดมาที่แกสั่นลูกยาวไปแล้วลาวาเนี่ยปัตตานีเนาะช่วยนั้นลา
ဒီနေ့ကတော့မိချင်းမိဆွေတို့ဆရာမကရေရာကောင်းလေးပေးချင်ပါတယ်။ ဒီလာတော့မိချင်းမိဆွေပြီးလို့ဆောင်ရမယ်ယရိယာလေးရာလေးလူအပ်နေတဲ့နေရာလေးမှာတော့ကလောက်နဲ့တော့တန်လေးလူပေးလိုက်ပါတဲ့ဒါဆိုရင်တော့ကိုမှာခက်ခဲနေတဲ့ပိတ်ဆို့နေတဲ့အရာအားလုံးအစီအစီသောင်းပါလိမ့်မယ်ရှင်အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးချင်းမိဆွေတွေအချောင်ရည်မှာဆက်နေတဲ့အထိတပတ်စာဟောဆရာလေးပြောပြပေးမှ
Ari lokai ni ayam madam ya kalah, awamnya main duduk ya bari. Usah bisni ni nampak tapi orang wan lah mesej tu tete. Yasi si mabe pshepari. Kulu ni dia lokai ni cuma biasa yasi si biro. Mimi duduk ni, upah makan duduk ni asuhi kaya me. Ini duduk ni asuhi ayam me, shui duduk ni asuhi shui ayam me. Kami uli ni ku yasi pasai si me duduk ya bari. Mesti ni apa tak ya no, lengan yang ni dikehendak deh. Tahu mimi ni ni teri kelinci buat ye jibarai. Mimi ya teri lalu pih tau mesti no, ingat tau mici mesti ni, lengan yang ni dikehendak parai. Ini apa tak degi saya diro, mimi saya bila, baru ni sura ini apa tak biro, ada ikhlan ini biawara, ini apa tak biro, cincin sekarang niara. Cincin ini mesti wanita kue tuan sira, tapi ni lengan dia warai, tahu lo gayu saya si jenar no. สวยมิวยี่กูมองดูมาดีเอ้กูยี่เกาหลีดียาชีสีมาไม่เพียบไปเลยทุกทีเย็นนี้เธอเยาวีอาปูพี่ยอมากูยี่เกาหลีดียาชีไปเลยไหมยี่เอเยนัวเว้ยกว่าเว้ยกว่านี่เลยสวยมิวตาจริงดีเนี่ยเพียงในสูสีอาเม่ดูดูยาไปเลยเจ้าอันนี้น้องว่าไม่ใช่เบาเชนอ่ะชีเนี่ยปัตตาบีโร่เอ็งอาตาดมีชีวิตสวยอ่ะชีมา ชาเรียนี่พี่เราเดียวกับเวลาพี่เรามาไม่มีชีวิตเราเช้ามาก้าวเพียรยาเพียรดีๆลูกจะไปแต่ที่เราไปอยู่ใส่สีจันเนาะเราอีน้องอีเนี่ยปัตตาพี่เราจีได้เด็กเข้ามาอีน้องอีมาไม่มีดูดีเนี่ยเดียวเนี่ยเดียวน้าเลยบุรีรวยตัวร้าเราพี่เราเดียวเนี่ยเดียวก้าเจตนาดีจะเชื่อลูกเพียรดีๆทำอยู่ดีๆจังหวะจะไปแต่จะมุ่งมั่นลูกละเอเดียเจตนาดีสวยนกเพี้ยช้าเลยปะ จำไว้เนี่ยปัตตาบีโร่ที่เราอีปัตตาลีเวกันซาเมจันนารอสุสุวามิชิบุถ้าเจ้าหนีทางลิวเราก็ยุ่งใส่สีจันนนน้องอีจันจีนี้จันจีนี้ยาชิลามาเว็บเชปารีไม่มีอันนี้เนี่ยกูพยองชวนจันนี้ใส่จีนูจันนี้ร่างลิลิกุมแม่ทารีไอ้แม่ทารีอย่าลีอ่ะไม่มีอันนั้นทางลิมาชิบีวารีเช้าเย็นนี้อันนี้สันนี้อันนี้จีเอ็งอาตาตุบิเชไม่สุรีลูจีนี้เนี่ยยามมาดมยาต้องตานี่เนี่ยยามมาดมยา ที่สงสัยไม่ยาชีสิไม่ดูแลดูยาบาลีแค่ไหนปัตตาบีโร่ยังแก่ยอแก่เส้นเนี่ยดูดีกูโอเคได้ยาใส่ท้าบ้าบารุเลสโร่เอ็งอาตามีชีวิตสุริฮะที่จะพัฒนาการรักษาบ้าแก่อาโดนเนรีบาลีไอ้รู้มาเพียงมันนี่ที่กูแก่เส้นเจมารีสุริโร่ชาวตะลุงที่ดูแก่เส้นลุยยาบาลีแล้วลาบาลีปัตตาบีโร่แล้วลาบาลีพูนลันลาเมชันลันลาเมตัวโตเนี่ยอาเทคงอาเนชาร์เรกุยจีรีปูบีโร่ยาชีสิไม่ดูดูยาบาลี อาหมูเนี่ยปัตตาบีโร่ปูพันเสี่ยวจีได้เด็กเข้ามาสู้อะไรปูพันหูยอดีลูกพันไม่ดูยาเวนี้ย้อนช่วงจีนี้เด็กเก่าทำไมเก่าดียาชีสีมาเว็บเชื่อไปเลยเอ็งอาตาตุบิเชไม่สุรีด้วยยันยาเก่าดีเชื่อมาบิเชื่อไปเลยเชื่อไม่สุรีพี่ดูสองยามเมย์ยันยาลีอารอ
Mimi dua kuda ni ama, ibu ayah dolar kau, ziri dolar kau, temayu dolar kau. Mimi ye, kau ni yang kau mah dolar kau. Tahu tu bagan tu dah bila. Tahu ini nak kekhan ni dia yang pada mian sendiri tuan pun dulu ya balik si. Aku dekah, selain nasi ama kado, baru dah mimi ada. Kau yang ni berapa balik, kau mian? Nanti kau berapa mah berapa balik? Hodoh dah tu macam macam ni, aduh ni apa dah bila ni? Tercaluan ni bila aku seina sedih, aku bila aku bila dah muli cewa depari. Hodoh dah tu macam macam ni, aku aluan ni kama. Amir ni seina sedih ni, aku bila aku jauh ni ame tuh tuh ni. Kau lute yang mana dia aku ayuh susah mutawa. Turuh warga mimi aku seina sedih bila itu mimi baga ayuh ni wujudnya tuara. No ayuh ni lumpian tuara. Dah muli macam apa ni? Dah suino ama ayuh ni pih tuara ni no. Dah cakap mulu kau lupa media ni tu kuda kita bila ma ayuh susi tuara. Di jawa lupa betul bila sendiri balik ber. Tercuka. Bodoh dah macam macam ni ma. Alu luji ni ni siapa ini? Alu mian debu lupa tuara ni sih no. Di jawa alu ya balik ber. Alu kali inabu khusu balik ber. Lasa kau kau le ya bodoh ya balik. Nabi lo ada luji kau ni ye cikemu. Nabi mio. Dah suai pinjau ba, aku ni cuma kau ni, ya si si malay tu ya barisin. Oh sabi si ni apa tapi lo, amma bete ya le dah muli cewa dete, amma bete sura kule muisu tharam sibu, kule thau mijuwe thau tu tu le. Di depan takalat aku ma cawe ni ani seni ya do dene ba, mamyori thare dan mushi de, isi di aku mijuwe wela vali be, aru wela jadi kau tu de kau ni be kau ni wela ramuli tu ya ni bano. Mesti ni betul mesti no. Mimi uku ni pemain mesti ni leh si de. Mimi uci ke ni tu leh si de. Tuh tu. Mimi apa ma? Macam mana pilih ni leh tu leh si de. Dari udah view saya sih jenar no. Ini betul biro jika ni. Ayam bikin ni, bikin ke tu, aduhri, apari, di rumah ni ye, uku ni kau ni juga leh yang sih si bawa pepari. Jadi apa jaro? Aju sah lom ni de. Cuma sulit sih deh. Eh, bau berju sah tu tu. Aju sah ni yang mana mian di? Aju mian mian semua. Ya si zebin lule tu ya bari. Awalnya ni dah ni betul biro. Mimi mian mian cari yang ni di sini nari bi. Jadi cuma jero awalnya ni dah ni. Mimi si ma lalu nak tangkari tu tu. Lalu tu bawa mian bu. Mian ni betul nama sih. Nampaknya wen lah mek lupa mah, mimi itu eh lupa mah kau ni dikuh ya si si mah berpihat eh, wen dah kau ni dikuh ya si si mah berpihat eh, kuku yang ciri ada tu, kuku le yang ciri ada tu, dah muli dia yang beli le tu ada no. Siapa ni yang dong amat dia bawa sih, aci ini pada biro, jangan apa lagi, lusi lugu yang bawa sih, luli tu ada, ini orang ini pada biro so ini, tahu muli ini pada biro mah cium si ada ni le, cuma balik mek. Jawa ini pada biro suju mesiu, tu tu le. Mimi kisah mahupun ini, ia jika jawa ini, ia awalnya kita jawa ini, eh tu niaya jawa ini dua pura pura niaya ramai itu yang no. Ia jadi ni jadi ni mimi siu yau si lama le, kau mampir le tapi ni yau si lama suka ni ya, kau biro ia jadi ni bagi kau ni itu yang vali me. Kena pada biro ini terma kau angkau ni le, dan lama ni le pun lah me. Tidur kau senjene suino, sedalam mu tidur kau senluyari, tiga kau ni bari. Dan lama ni pada biro kau lah me, tu tu mimi le terma mampir me ni terja bari. Anu ni pada biro kau bensi apa le si le suro, kau gak. ตัวเราพ่อป้อมากูยิ่งเลยเด็กตัวเราพ่อป้อมากูว่าอาพี่เลยเด็กดูตัวที่มีรวยมาหลายแค่เด็กๆอะไรเราก็ยุ่งใส่สิจันเนาะพวกเราตอนนี้ไม่ใช่ไม่สุดด้วยใช่ไหมล่ะยี่ห้อเกาหลีพี่ใช่ไหมบริษัทยังมาก็อะไรอันตรีกูนี่เสียงพ่อแม่ต้องไปบริษัทเป็นตัวเจ็บพี่กูรู้ว่าแบบลูกพี่สาลีรีกูพี่ว่าแบบยามแต่ไม่เสียงดีแบบเอาไม่ไปดูดูยามอะไรสิ อากูเด็กค่ะสั่งงานนาจีอามาค่ะเนาะจ้าเราไม่ได้ทำมีมาด้วยเขาจะนี่แบบพี่บาร์เลยเขมียะจ้าเราไม่ได้ทำมีเช่นไม่สุดเลยอารมณ์เนี่ยปัตตาบีร์พูดพูดเฉยอารมณ์เนี่ยปัตตาบีร์นั่งเมฆคนเดินโจโจเฉยที่ดูดีดูยาวารีอารมณ์ไม่มีอันนี้เนี่ยคู่บ้านเราเหมือนกันมาซีบาดาดียาเนี่ยปัตตาบีร์เลยเป็นละกันท้าวว่าถ้าสุยโนอารมณ์เนี่ยปัตตาบีร์พูดกันนี่ดูแต่ตัวเมย์เอาเมียตัวเมย์ดูดูยาวารีเฉย อุตส่าห์พิสิเนปตะบิโรเวลาบาลีเมย์มีอะไรทาราดีเลยเวลาเมย์มันมีอะไรเมย์เนี่ยเลยยุติเอออุตส่าห์พิสิเนเวลาบุเลดูยาเลยอดีตการอดแต่โมจิเอพิสิเนมีมิจิเวลาบาลีเมย์ดูดูยาวารี
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီကိစ္စတော့လကောင်းအကြီးကြီးကိစ္စတော့လကောင်းအဲ့လိုမျိုးလေးတွေမှာ ကိုယ်အတွက်စိတ်နှောင့်ရှက်ဖြစ်စရာလေးတွေကျွန်တော်တက်ပါတယ်သို့တော်လည်းဒါလေးတွေဟာခဏတာပါပဲပြီးသွားမှလည်းမယ်နော်ရှင်မျိုးသားချင်းညီကိုမောင်နှမတွေနဲ့ပတ်သက်ပြီးတော့အူကြီးကောင်းရမယ်တရင်ကောင်းလေးချမ်းရမယ်မိမိကိုအားကိုခြင်းမိမိကလည်းသူတစ်ပါးကိုသွားပြီးတော့မှအားကိုလို့ရတာဒါမျိုးလေးတွေကျွန်တော်တက်တယ်အဲ့တော့ရှင်မျိုးသားချင်းနဲ့ပတ်သက်ပြီးတော့စီလုံးချင်းဆိုတဲ့နမိတ်ကလေးတွေ့ရတာပေါ
ကိုလုံးလိုက်တဲ့အတွက်ဟောတဲ့ဒီအဲ့တော့မိမိအနေနဲ့ရှင်းအနေနဲ့ပတ်သက်ပြီးတော့သူတို့ဘာကိုအာယုံမဆုဆိုင်တဲ့အဓိကကိုယ့်ကိုယ်ကိုအာယုံဆိုင်မယ်ကိုလုံးဝပဲအလုပ်ကိုအာယုံဆိုင်မယ်ဒါဆိုရင်ပြည်လဲသွားပါလိမ့်မယ်အချင်းနဲ့ပတ်သက်ပြီးတော့အကြီးကဲနေကြမလို့ချစ်သူရေးစားတွေမှာ တခုပြီးတခုပြဿနာလေးပေါ်တတ်တယ်စိတ်နှောင့်ယှက်ဖြစ်တတ်တယ်ဝေဝဲရခက်တတ်တယ်ဆုံးဖြတ်ချက်ကိုခိုင်ခိုင်မာမာမချနိုင်သေးဘူးဒီလိုလေးတွေ့ရတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အလုပ်တွေအရင်ရှုပ်နေတဲ့အတွက်ကြောင့်မို့လို့ဇနီးမောင်နှံဟာစကားပြောချင်အောင်လဲနေပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ရင်တော့ဂရုစိုက်ပါအဓိကတော့အောက်ပိုင်းပေါ့နော်ခြေထောက်အောက်ပိုင်းခါအောက်ပိုင်း
ပြီးတော့ဒီလိုမျိုးကိုလုပ်ကြတဲ့အခါမှာလုပ်ကြတဲ့ပတ်သက်ပြီးတော့ကိုကဒီလိုပုံစံလေးရနေနောက်ပြပုံစံတစ်ခုပြောင်းနေလိုက်တာနောက်ပြီးတော့ဒီနေရာလေးရနေနောက်တတိယအောင်ရွှေ့ပြောင်းပြီးလုပ်ကြလိုက်တာအကုန်လုံးကောင်းတဲ့အစီအပြေတယ်နော်ကံနဲ့ပတ်သက်ပြီးတော့ကံအားအလုံးကောင်းပါလေအဲ့တော့ဒီထုတ်ကံစမ်းခြင်းနေဆိုရင်တော့၄တလုံးဒီထုတ်ကံစမ်းလို့ရပါလေ แต่ละวันเนี่ยปะทะပြီးတော့ပွင့်လာပါလိမ့်မယ်လက်လာပါရှင်လာပါလိမ့်မယ်မိမိအနေနဲ့ကိုအရေးအရင်တော့ချီးထားတာတွေငှားထားတာတွေဝေးချင်းနဲ့ပတ်သက်ပြီးတော့မရဘဲနဲ့ကြန့်ကြာနေတာတွေတေချာပေါက်ပြန်ရရှိပေးဘူးလေတွေ့ရပါတယ်အောင်းတဲ့ပတ်သက်ပြီးတော့ကိုကလေကိုတယောက်တည်းလုံးလို့ပြီးပြတဲ့ကိစ္စဆိုရင်ပြဿနာမရှိဘူးတစုံတယောက်ကိုအားကိုးပြီးလုံးဝပဲအလုပ်တွေဆိုရင်တို့လိုတန်းတန်းလေးတွေဖြစ်တ
ลูกๆส่งยามแม่ยะเรียนเรียนรอลีอดิกก็รอยีตั้นเหมียวๆดูไปบาเด้ตางก็รอตุยดาเสียลีดิตุยดาน้องตะจี้เวอุตุยดากะลิงเงินดิตุยดาบลูเวตุยๆมิมิดิเนจုံยีจုံเนเนียลีดิมายีตั้นผู้ลีดิโกอเสดิยีตุดันจิตุยโกผิดจิเนอย่าอารมณ์สิบีตั้วบีอ่องเมตั้วบีดูตุยยาบาเด้ชิอะกูตะกาสะละนาเสียมาก็รอตอกจาตานมีมาด้วยฮ้อจันนี่เวผิดบาเด้ครับเหมีย အလုတ်ကရင်စတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်။တောက်ကြတာသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာကာလတစ်ခုမှာအလုတ်နဲ့ပတ်သက်ပြီးဆိုရင်အရင်ဘာဟုမလေးလောဘမတက်ပါနဲ့လောဘမတက်ပါနဲ့ဆိုတာကိုယ့်အလုတ်ကိုကိုကတော့လောဘကြီးကြတာကြီးပဲ။သို့တော်လည်းပဲအရင်လောဘထားလိုက်တဲ့အခါမှာကိုဖြစ်ချင်တာကတရားကိုဖြစ်သွားတာက90%စိတ်တကြလွယ်တဲ့တည်း။ဒါကြောင့်မို့လို့အရင်မပြောနဲ့ထားနေအရင်အာတ
ဒီလိုမျိုးတွေ့ရတာပေါ့နော်အဲ့ဒါလေးတွေကအတုံးလို့ထွက်တာပါတယ်အဲ့ဒါလေးတွေကအတုံးလို့ထွက်တာပါတယ်ခမကြီးဆိုပြီးအလုံးနဲ့ပတ်သက်ပြီးတော့လေတခြားလူကနေပြီးတော့မှာကိုယ်စိတ်အနေနဲ့ပတ်သက်ပြီးဆိုရင်လေအယောင်းဝယ်တဲ့ပတ်သက်ပြီးဆိုရင်လေအယောင်းဝယ်ပြီးပွင့်လန်းပေးအယောင်းဝယ်ရွှင်လန်းပေးသို့တော့ပထမတော့ညင်နေတယ်နောက်ဆုံးကျမှာကိုယ်ကိုယ်ပစ္စည်းတွေအကုန်လုံးကုန်သွားတာဒ
ไม่สวยแกยังก้าวมาเลยเสียดมากแกยังก้าวมาเลยไม่สวยดีเสียดมาเลยจีเกลี่ยกุญยกองนี่ยาชีเซมีถ้าอับดีมิมิเอ็ดดีเนี่ยดีกูก็สิกูตะคู่เลยบ่เนาะไอ้สิกูเลยอะไรสุดหรอ nga ดาลีกูลงได้เองเสียบีมลามาตีบูงาลงลงลุยาบามลามาตีบูไอ้ลุดุยตอนนี่เนี่ยเชื่อไม่สวยชีเดียวสวยเนาะต้องจ่าตาดมีเชื่อไม่สวยตีจ่าบ่ลงเลยปะสู้สู้เอาเบี้ยเกิดดูไปพี่พี่เนี่ยแม่แม่ลีตัวมาเสียบีตัวมาเลยไหมได้อยู่ได้ไอ้เมียวเลยท้าบ
ตะชู่ဆိုရင်အိခက်ခဲလေးတွေဖြစ်နေကြတာအိနဲ့ပတ်သက်ပြီးခက်ခဲလေးတွေဖြစ်နေကြတာမိသားစုအတွင်းမှာဆိုလို့ချင်းလေအိကိုအိဆွေလေးတွေဖြစ်တာဦးနေပဲ့ထောင်ပဲ့နေဦးထောင်အဲ့လိုမျိုးလေးတွေဖြစ်နေကြတာအဲ့ဒီဟာလေးတွေအတွက်ကိုကိုယ်စိတ်ခဲမှာအရာရာကိုပြေလည်အောင်ခံနေလိုက်ပါတချို့ကိစ္စလေးတွေတည်တည်လေးတွေပေါ့နော်အဲ့တည်တည်လေးတွေကနေပြီးတော့မှာဘာမှုတဲ့ကိစ္စလေးတွေကနေအကြီးတွေ
ကိုတင်းရောင်ထားပေးအကြောင်းနေမရင်းကြောင်းနေမယ်ဆိုရင်အရာအလုံးဖြည့်ရှင်းလို့တွေ့ကြတော့ပါလိမ့်မယ်နောက်တစ်ခုကကျတော့တောက်ကြတာသမီးချင်းမိတ်ဆွေတွေမှာအကျိုးဆောင်လုပ်နေတဲ့ချင်းမိတ်ဆွေတွေဒီတစ်ပတ်တာကာလတစ်ခုမှာအရန်တော့ပြန်မှန်သွားတယ်သို့တော့အကျိုးမြတ်ရတာနေသွားတယ်အဲ့ဒါလေးလည်းရှိတယ်နော်ဒါကြောင့်မို့လို့ဆက်ဆက်ပြောခဲ့သလိုပေါ့အလုံးနဲ့ပတ်သက်ပြီးတအားမျောလေးထားပြီးတ
ကိုကဒီနေ့မှာဒါလေးလုပ်လိုက်မယ်လို့ရေးမှန်းထားတယ်တခြားတယောက်ကလုပ်သွားတယ်အဲ့ဒါမျိုးလေးလည်းကျွန်တော်တည်တယ်ဒါလေးကကိုအတွက်စိတ်အနှောက်အယှက်နဲ့ရန်အတိုက်ခိုက်ကလေးတွေပေါ့နော်ကိုသွားမယ်လားမပြီးဆိုပလိုက်တာအဲ့ဒါမျိုးလေးလည်းကျွန်တော်တည်တယ်ဒါလေးကကိုအတွက်စိတ်အနှောက်အယှက်နဲ့ အခြေအနေပတ်သက်ပြီးတော့ရန်ကန်ကောင်းနေချစ်သူကြီးအားနေပြီးတော့ကိုမျော်လင့်ထားတဲ့ပုံစံတကျအစီအပြေသွားမယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအလုတ်ကင်တွေပြောင်းလဲပြီးတော့လုတ်ကင်လို့အိမ်တော်ဘေးရင်ဒီအလုတ်လေးတွေအစီအပြေတွေဆိုတဲ့နေ့ထိတ်ကောင်းနေမိတ်ကောင်းလေးတွေကိုကြားရပါပဲဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဂရုစိုက်ပါအဓိကတော့လေဖြစ်တဲ့ယောဂါလေးတွေကခေါ
ကိုလုံးလိုက်တဲ့အရာတွေရှိတယ်အဲ့တော့အဲ့အရာလေးတွေကိုပြုစိုက်ပါကိုကိုကိုပြန်ဆန်းစစ်ပါနောက်ကိုကိုကိုကျမ်းမာရေးဂိူးစိုက်ပါဒါလေးကိုသတိပြုပြီးပြေးပါနော်အေးချမ်းချင်းငြင်းချမ်းချင်းအဓိကတော့ကိုစိတ်ရဲ့စိတ်ပိုင်းဆိုင်ရာမှာတည်ငြိမ်မှုအေးချမ်းမှုရှိနေတယ်ဆိုရင်အရာအားလုံးကကိုတွေးတဲ့မြားအေးချမ်းနေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုစိတ်ကမငြိမ်နေဘူးပေါ့နော်မငြိမ
ဒီကနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ကျမကြီးရေရာလေးပြီးချင်ပါပြီ။ချမိတ်ဆွေတွေပြုလို့ဆောင်ရမယ်ရေရာလေးကကြတော့လေအဓိကကကြတော့အင်္ဂါနဲ့ပစ္စည်းလူစီချင်တာစမ်းစီစေးပေါ့နော်။အဲ့တော့စမ်းစီစေးသုံးမျိုးတည်းတမျိုးကိုတက်နိုင်တာလေးကိုကိုတဲ့နေဆက်ရတကြီးရဲ့ဦးတော်၎င်းကိုတဲ့နေကြတဲ့သူတော်၎င်းအဲ့လိုမျိုးလေးလူတန်းချင်းပြင်ကိုမှာထက်ခဲနေတဲ့အရာမှတ်သမျှအစီပြီးသွားမယ်ပြည်လေသွားမယ်လူတွေ့ရပါတယ်ရှင်။ အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးချင်းမိတ်ဆွေများအလုံးနဲ့ပတ်သက်ပြီးတော့မပြီးပြတ်တဲ့ကိစ္စတွေကျွမ်းတက်ပါတယ်တို့လူတန်းလန်းလေးလည်းဖြစ်တတ်ပါတယ်အဓိကတော့တို့လူတန်းလန်းဖြစ်ခြင်းဟာမိမိကလုံးတော့မဟုတ်ပဲတဲ့တခြားတယောက်ကြောင့်မပြီးပြတ်သွားတာတို့လူတန်းလန်းဖြစ်တာအဲ့ဒီအတွက်ကိုစိတ်နှောက်ရှက်လေးကျွမ်းတက်တယ်ပေါ့နော်ဒါကြောင့်မို့လို့ကိုလုံးလို့ပြီးပြတ်မဲ့အရာက
ยาวเวเนปัตตะပြီးတော့ยาวบ้านဝယ်ပန်းနေပွန်လမ်းมาလိမ့်မယ်သို့တော်လေကိုยาวလိုက်ဝယ်လိုက်တဲ့အကုန်ပစ္စည်းတွေဟာအမအယူလေးဖြစ်သွားတဲ့တည်းခရုစိုက်စီခြင်းနဲ့เนาะဥမာကိုยาวလိုက်တဲ့အရာတစ်ခုဟာဟိုတလောက်တန်နေဒါပေမဲ့ကိုတကယ်ပြန်ဝယ်လိုက်တဲ့အခါမှာတမူးကြီးနေတယ်အဲ့ဒီအတွက်ကိုยาวလိုက်တဲ့အရာလေးတွေမှာမဆုံးရှုံးသင့်ပဲနဲ့ဆုံးရှုံးသွားတာမျိုးတွေလည်းကျွန်တော်တက်
ဒီလိုမျိုးတွေ့ရပါတယ်ဒါကြောင့်ဘယ်ယူဆိုင်ပြီးပါမိမိဒီနဲ့တမ်းမူးကြီးပစ္စည်းတွေထွက်တဲ့တဲ့ဆိုတဲ့အကြောင်းတရားလေးဟာကိုးကြောင့်မဟုတ်ပဲနဲ့မိသားစုကြောင့်တငယ်ချင်းအပေါင်းအသင်းကြောင့်မိတ်ဆွေကြောင့်ဆရာသမားကြောင့်အဲ့လိုမျိုးလေးနဲ့ထွက်တတ်တာလေးတွေ့ရတယ်ဒါကြောင့်မို့လို့ဥပကနေပြီးတော့အရာရာကိုစဉ်းစားချင်းချင်းပြီးတော့မှလောက်ကင်ပေးဆိုရင်တော့တပတ်တာမှအမှားရွေးနေသ
Pietanari, Joan de Day. And A. O. Champion, Pietanar, Joan Bissu, Joan de Apalis, or
Mimi Aya Luri, the young Yamodo, Mimi a town with Pishin being a Pitana Pietuara, and I need to what did he, can you say Bivano? I wrote a chatty Yogani Bidoma, Ayo, Yino Bidoma, the Kuku Biolade, Koga, Makanjino, Wimbi Biolada, and you know you are Nibidoma, a jump you be Pitanali for the data of you say season and all. အောင်လေးကြီးသားလေးဇီယာနေအခုကြီးကောင်းလေးတွေထောက်ပံ့ကောင်းလေးတွေရရှိစေမေးမိမိကိုယ်တိုင်ကလူငယ်ဖြစ်ခဲ့တယ်ဆိုရင်တော့အိမ်မိသားစုအပေါ်မှာအင်မတန်တာဝန်ကြီးတဲ့လူငယ်ပဲဖြစ်ရမေးနောက်ပြီးတော့မိမိကိုယ်တိုင်ကအသက်အရွယ်ကြီးနေတဲ့သူဆိုရင်တော့အောင်လေးကြီးသားဇီယာနေပြီးတော့မှာကိုယ်ကိုတည်တတ်တယ်ဆိုတဲ့အကြောင်းအရာလေးတွေပေါ်လာတတ်တယ်။ အချင်းနဲ့ပတ်သက်ပြီးတော့မျက်နှာပွင့်လမ်းမယ်လူကြည့်လူခင်ပေါ်မေးအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ညီညီပါလိမ့်မယ်အေးချမ်းညီပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ရင်တော့ဘယ်လိုစိတ်ပါအဓိကတော့ရုပ်တရက်ဖြစ်တဲ့အန်ဒီရဲ့လေးတွေတတိထားပေးပါရုပ်တရက်ဖြစ်တဲ့အန်ဒီရဲ့မျိုးဆိုတာခလုတ်တိုက်လို့ဖြစ်တာမျိုးဒါမျိုးလေးကိုဂိမ်းဆိုင်စီခြင်းနဲ့နော်အေးချမ်းညီညီချမ်းညီနေပြီးပြ
कहने पता है क्या आने वाले ताजा बोलो ठीठू कैंसर में सुरे अच्छे में सुरे यहाँ का यहाँ पामा ब्लू पाने तो तोले बच्चे बने लोग चले सुनो पूरा लोग लोग या वाले लेना वाले पता पीरो वेनो वेलामे वेनो पेलामे तो तोले कुबे का न्यान को छेसा पीरो मालू कई में सुपो पीरो असेंबले आमुने पता पीरो कुबे जाऊँ चले ကျောင်းတရားလေးလှုပ်လိုက်မှသာလေကိုဘကအောင်မြင်မှုကရှိသူရောက်သွားမှာပဲဖြစ်ပါတယ်စနေသားသမီးချင်းမိတ်ဆွေတွေပြုလုပ်ဆောင်ရမယ့်ယနေ့ရာလေးကတော့ချင်းမိတ်ဆွေတွေဒီပတ်တာကာလတစ်ခုမှာလေကိုလုံးဝမဲ့အလုပ်ကလေးရာလေးဖယားပါမျက်နှာတက်တော်ရင်မင်းရဲ့ဆော်ဆော်လေးကပ်ပြီးပါဒါဆိုရင်တော့ကိုလုံးဝမဲ့အလုပ်ကိစ္စနောက်အချက်တွေကင်းပြီးတော့မှအမေကင်းပြီးတော့မှလုပ်ဆောင်ချက်မှန်သမျှစီပြီးသွားမ
Hello, my name is Lavakmia. Good to see you. I'm going to be in the channel. I'm going to be in the channel.